သာသနာတော်နှစ်2560ပြည့်နှစ်ကောဇာတက္ကရာ1388ခုနှစ်ပြာသူလဆန်း9ရက်2019ခုနှစ်ဇန်နဝါရီလ6ရက်မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ပေါင်းလဲတိုက်မဟာအောင်မြေရွှေသားလျောင်းဓမ္မဗိမာန်တော်ကြီးအတွင်ရှင်ကျင်းပပြုလုပ်အပ်သည်မမြို့စေမိသားစု၏အဋ္ဌမအကျဉ်းမြောက်ဓမ္မပူဇာအထူးဓမ္မသဘင်အခမ်းအနား၌ဥညွတ်အေးတော်ကြည်ရင်နှင့်သာသမီများမေတ္တာရွှေဆိုင်မိသားစုတို့၏အမတအထာဏအဖြစ်ဖြင့်ဟောကြားအပ်သောကံတရားဤတုံ့ပြန်သည့်သဘာဝအကြောင်းတရားဒေသနာတော်ဒီနေ့ညတပါးသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိယပမိယံကာလံကရွန်တောတိဒုက္ခရာတိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအပေမိယံရေတွေ့တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအတင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥ္စာအသက်ချင်းလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုကျက်တိထဝဲငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍံကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတတတ္တဝါများရင်ဝေတာကဲ့သို့တနာချစ်ခင်မဟာကရုဏာသောဒါသနာသသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတခုံပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြုတ်မံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းကံတရားဤတုံ့ပြန်မှုသဘာဝဘုန်းကြီးတို့နေ့စဉ်နဲ့အမျှလူတွေဟာစိတ်ထဲကကြံတွေးခြင်းအမှုနှုတ်ကထုတ်ဖော်ပြောဆိုခြင်းအမှုကိုယ်ရင်းလက်ရောက်ပြုလုပ်ခြင်းအမှုလို့ဆိုတဲ့ဒီအမှုကိစ္စတွေဟာကမ္မလို့ဆိုတဲ့အလုပ်တွေပဲဖြစ်တယ်အဲ့ဒီအမှုကိစ္စတွေဖြစ်ပေါ်နေခြင်းဟာစေရနာလို့ဆိုတဲ့တွန်းအားစိတ်ထဲမှာဖြစ်ပွားနေတဲ့စေတသိက်တရားလို့ဆိုတဲ့သဘာဝတရားတွေရဲ့စွမ်းအားကြောင့်ဖြစ်ပေါ်နေတာတွေလားဖြစ်တယ်ပေါ့ action လို့ခေါ်တဲ့လူတွေရဲ့လှုပ်ဆောင်မှုဆိုတဲ့နေရာမှာစိတ်နဲ့ကြံတွေးတာပါတယ်အဲ့ဒါကိုမနောကံလို့ခေါ်တယ်စိတ်နဲ့ကြံတွေးပြီးလှုပ်ဆောင်မှုကြောင့်နှုတ်ကထုတ်ပြောတယ်ဝစီကံလို့ခေါ်တယ်ကိုယ်ဒီလက်ရောက်လှုပ်တယ်ကာယကံလို့ခေါ်တယ်အဲ့ဒီ
ဖြစ်စဉ်အနေနဲ့ပြောမှဆိုရင်မနောကံဝစီကံကာယကံဒေသနာအစဉ်နဲ့ပြောရင်တော့ကာယကံဝစီကံမနောကံကာယကံဆိုတာထင်ရှားတာတခုစတင်ပြီးတော့ပြောပြီးကာယကံဝစီကံမနောကံလို့မနောကံဆိုတာတော့တခြားပုဂ္ဂိုလ်တိုင်းသိနိုင်ခြင်းမရှိဘူးပေါ့ကာယကံရှင်ကိုယ်တိုင်သာသိပြီးနောက်ဆုံးမှာသူများစိတ်ကိုသိစွမ်းနိုင်တဲ့စေတောပရိယအဝိညာဉ်ရတဲ့ပုဂ္ဂိုလ်မျိုးသာမနောကံဆိုတာကိုသိရှိနားလည်နိုင်တယ်ပေါ့လူတွေဟာနေစဉ်နဲ့အမျှမနောကံဖြင့်ကြံတွေးခြင်းကံမြောက်အောင်ကြံတွေးခြင်းဝစီကံနဲ့ဖွင့်ဟပြောဆိုခြင်းနဲ့ကာယကံမြောက်ပြုလုပ်ခြင်းဆိုတဲ့အလုပ်တွေကိုလုပ်ကြတဲ့အခါအမှားတွေရှိသလိုအမှန်တွေလည်းရှိအမှားတွေတွေးမိတယ်အမှားတွေပြောမိတယ်အမှန်တွေအမှားတွေကိုလုပ်မိတယ်ဆိုရင်အကုသိုလ်ကာယကံလို့ခေါ်တယ်တော့မဟုတ်ဒုစရိုက်လို့ခေါ်တယ်ဆိုးဝါးတဲ့အကျင့်တစ်ခုလို့ဒီလိုပြောတာမကောင်းတဲ့အကျင့်တစ်ခုကောင်းတာတွေကိုတွေးတယ်ပြစ်ကင်းတာတွေကိုတွေးတယ်ပြစ်ကင်းတဲ့အပြောအပြစ်ကင်းတဲ့အလုပ်တွေဆိုလို့ရှိရင်ကောင်းတဲ့ကုသိုလ်ကံတွေဖြစ်တယ်အဲ့တော့ကောင်းတဲ့ကံနဲ့မကောင်းတဲ့ကံဒီနှစ်ခုလုံးဟာလူတွေရဲ့စိတ်အစဉ်မှာရှားရှိသွားတာပဲဖြစ်တယ်စိတ်ထဲကဖြစ်သည့်အတွက်ကြောင့်ကာယကံမြောက်လုံးလိုက်ပြီးဆိုရင်လေကမ္မပဋ္ဌလို့ခေါ်တဲ့အကြောင်းတရားတစ်ခုအနေနဲ့ကံလမ်းကြောင်းနဲ့ရောက်သွားတယ်နှုတ်ကထုတ်ပြောလိုက်ပြီးဆိုရင်လေဝစီကံဆိုတဲ့ကံလမ်းကြောင်းနဲ့ရောက်စိတ်ကစိတ်ကူးလိုက်တဲ့အခါမှာတချို့ကိစ္စတွေဟာကာယကံမြောက်ဖြစ်သွားကံမြောက်အောင်ဖြစ်သွားတယ်ပေါ့အဲ့ဒီနေ့စဉ်နဲ့အမျှကံတရားတွေဟာလူတွေရဲ့တဏ္ဍာမှာစုမိဆောင်းမိဖြစ်လာ accumulation လို့ကံတရားတွေဟာလူတွေရဲ့ရင်ထဲနှလုံးထဲမှာဖြစ်ပေါ်လာအဲ့တော့ရင်ထဲနှလုံးထဲဆိုတာဘယ်နေရာလို့ပြောရမှာလဲလို့ဆိုလို့ရှိရင်စိတ်ဖြစ်စဉ်လို့ပြောစိတ်တတဏ္ဍတိလို့ဆိုတယ် mental process လို့ခေါ်တယ်စိတ်ဖြစ်စဉ်ကြီးထဲမှာစွမ်းအားတတ္တိတွေဟာ24ပစ္စည်းထဲမှာပါတဲ့ကမ္မပစ္စယောဆိုတဲ့အမည်နဲ့ဖြစ်လာတယ်ဥပမာဘာနဲ့တူတော့ဆိုလို့ရှိရင်တပင်ကြီးဟာအပွင့်နေပွင့်ပြီးအသီးသီးလိုက်ပြီးအသီးသီးလိုက်တာနဲ့တပြိုင်နက်ထိုအသီးထဲမှာပါတဲ့အစေထဲမှာအပင်ပေါက်နိုင်တဲ့စွမ်းရည်တတ္တိတွေရောက်ရှိလာတာဖြစ်တယ်အဲ့ဒီစွမ်းရည်တတ္တိတွေဟာမြေရည်အကူညက်နောက်ထပ်ပင်မျိုးတွေပြန်ပွားလာဖို့ဖြစ်လာထို့တူပဲလူတွေရဲ့တဏ္ဍာမှာကံတရားတွေဟာရှိပြီးတော့နေကြဘယ်မှာရှိတုံးလို့ဆိုရင်စိတ်အစဉ်ထဲမှာရှိတယ်လို့ဒီလိုပြောတာပေါ့နော်စိတ်စဉ်ထဲမှာရှိတယ်ဆိုတော့ကံတရားဟာဘယ်နေရာမှာလို့ထောက်ပြပြီးပြောဆိုလို့တော့မရတဲ့အနေအထားမျိုးရှိတယ်ဘယ်မှာရှိတယ်ဘယ်မှာမရှိဘူးလို့နေရာ location နဲ့ပြလို့မရဘူးစိတ်အစဉ်မှာရှိတယ်လို့သာဒီလိုပြောရစိတ်အစဉ်မှာရှိနေတဲ့ကံတရားတွေဟာအကြောင်းတိုက်ဆိုင်လာလို့ရှိရင်အကျိုးပေးဖို့အစဉ်နဲ့ဖြစ်လာကံရဲ့စွမ်းအားတွေဟာတစ်ခုနဲ့တစ်ခုတူညီမှုမရှိကြဘူးတချို့ကံတရားကဒီဘဝမှာတင်အကျိုးကိုထုတ်လုပ်ပေးတဲ့ကံတရားမျိုးကဒိဋ္ဌဓမ္မဝေရဏိယလို့ခေါ်တယ်ဒိဋ္ဌဓမ္မဆိုတာကိုတွေ့နေရတဲ့ဘဝလက်ရှိဘဝဝေရဏိယအဲ့ဒီကံတရားရဲ့အကျိုးကိုခံစားရတယ်လက်ရှိဘဝမှာလည်းပဲအကျိုးပေးတဲ့ကံမျိုးကိုဒိဋ္ဌဓမ္မဝေရဏိယလို့ခေါ်တယ်ကောင်းတာနဲ့လည်းသက်ဆိုင်တယ်ကုသိုလ်နဲ့လည်းသက်ဆိုင်တယ်မကောင်းတဲ့အကုသိုလ်နဲ့လည်းသက်ဆိုင်တယ်ဟောတချို့ကံကြဒိဋ္ဌဓမ္မဝေရဏိယကံဆိုတာသူ့ရဲ့သက်တမ်းသူ့အကျိုးပေးနိုင်တဲ့အတိုင်းအတာတစ်ခုဟာဒီဘဝနဲ့ကန့်တတ်ထားတာဖြစ်တယ်နောက်ဘဝကြာရင်တော့သူအကျိုးပေးမှာမဟုတ်ဘူးဒီဘဝမှာပဲအကျိုးထုတ်လို့
ဥပမာဘာနဲ့တူတယ်လဲလို့ဆိုလို့ရှိရင်မြေကြီးပေါ်စိုက်တဲ့အပင်လေးတွေကိုကြည့်ပေါ့ကော်ဖီပင်တို့ဒီဟင်းသီးဟင်းရွက်စိုက်ပျိုးထားတဲ့အပင်လေးဟာပေါက်လာပြီးလို့ရှိရင်မကြခင်ပဲဒီအသုံးပြုလို့ရတဲ့အနေအထားမျိုးဖြစ်တယ်ကြားရှည်မခံဘူးနှစ်တူအတွင်းမှာရက်တူအတွင်းမှာပဲသူကိစ္စပြီးဆုံးသွားတာပဲဖြစ်တယ်အဲ့ဒါလိုပဲကံတရားဟာသီးနှံမျိုးစုံပင်လေးတွေလိုပဲအခုစိုက်ပြီးမကြခင်ပဲအကျိုးအသီးတွေကိုသီးလာခရမ်းကျင်ပင်တို့ခရမ်းကျင်သီးဟာမကြခင်ပဲသီးလာတာပဲဖြစ်တယ်အဲ့ဒီအပင်လေးတွေမကြခင်ပဲသီးသွားပြီဒီပင်လေးဟာမကြခင်ပဲပြီးစီးသွားပြီဒီမျိုးစိတ်ကဖြစ်တဲ့အပင်လေးဟာကုံဆုံးသွားတာတို့ဒီလိုပြောလို့ရတယ်အဲ့ဒါဒိဋ္ဌဓမ္မဝေရဏိယကံလို့ခေါ်တယ်နောက်ဘဝဆိုလို့ရှိရင်ဘဝပြောင်းသွားလိုက်တာနဲ့တပြိုင်နက်သူက expire ဖြစ်တယ်လို့ပြောလို့ expire ကိုဟောတိကံလို့ဒီလိုဆိုလို့ကံအနေနဲ့တော့ဖြစ်သွားပြီနော်အကျိုးတရားတွေလည်းပေါ်နောက်ထပ်လာဖို့မရှိတော့ဘူးဒါပြီးဆုံးသွားပြီသူ့ရဲ့အလုပ်ပြီးသွားပြီလို့ဆိုနောက်ကံတစ်ခုကတော့ဥပပိစ္ဆဝေရဏိယလို့ခေါ်တယ်ဥပပိစ္ဆဝေရဏိယဆိုတာဤဘဝရဲ့အခြားမဲ့ဒုတိယဘဝမှာအကျိုးပေးတဲ့ကံမျိုးဒီဘဝနဲ့အနည်းဆုံးဘဝအကျိုးပေးအဲ့ဒါဟာအလဲလက်တန်းတစ်ပင်မျိုးတွေနဲ့အလားတရံတူတယ်ပေါ့အလဲလက်တန်းတစ်ပင်ဆိုတာတင်းနှစ်အတွင်းသီးတယ်ဆိုတာအပင်မျိုးတွေနဲ့အလားတရံတူတယ်ပေါ့မကြခင်မဲ့သီးပွင့်ပြီးတော့အကျိုးတစ်ခုထုတ်လုပ်ပေးတယ်တတန်းသိပ်ပြီးတော့နောက်ဘဝတစ်ခုကိုတိဆောက်ပြီးရင်သူ့ရဲ့စွမ်းအားလည်းကုန်သွားတယ်ရိတရေကျိုးကိုပေးနိုင်တဲ့စွမ်းအားဟာသူတဘဝပဲစေရနာတစ်ခုဒီဘဝတစ်ခုကိုသာကျိုးပေးပြီးရင်သူလည်း expire ဖြစ်သွားနောက်ဘဝတစ်ခုဒီကံကတော့ထပ်အကျိုးမပေးတော့ဘူးလို့ဆိုလို့တတိယအမျိုးအစားကတော့အပရာပရိယဝေရဏိယကံဆိုဖြည်းဖြည်းနေတတိယဘဝကနေစပြီးတန်မြာထဲမှာရှိနေတယ်ဗျသူဟာရှိထမ်းပင်တို့လိုဟာမျိုးပေါ့တစ်ပင်နဲ့ပြောမယ်ဆိုရင်အတော်နဲ့မကြည့်နိုင်ဘူးအတော်နဲ့မပွင့်ဘူးအတော်နဲ့မသီးဘူးပေါ့အဲ့ဒါလို့အသီးပွင့်အလွန်ကြာပြီးတော့မှရေကြာရှည်ခံတဲ့တစ်ပင်များလို့တစ်ပင်ရဲ့အသီးများလို့ပဲတတိယဘဝကစပြီးသူအခွင့်နေဖြစ်ပေါ်လာပြီးကြုံကြိုက်တဲ့အချိန်တိုင်းမှာသူကအကျိုးပေးတာဖြစ်တယ်ပေါ့ဒါကြောင့်မို့အပရာပရိယသို့မဟုတ်အပရပရိယာယဒီဘဝဆိုတဲ့အကျိန်နောက်ဘဝဆိုတဲ့အကျိန်အဲ့ဒီအကျိန်နှစ်ခုမှတပါးအပရဆိုတာမှတပါးဒီဘဝမှာဆိုတဲ့အချိန်ရဲ့နောက်ဘဝမှာဆိုတဲ့အချိန်ရဲ့အဲ့ဒီနှစ်ခုမှတပါးတင့်တော်တဲ့ဘဝတစ်ခုမှာအကျိုးပေးမဲ့ကံမျိုးအပရပရိယာယသို့မဟုတ်အပရပရိယလို့ခေါ်တယ်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့သုတ္တပါဠိတော်တွေမှာတော့အပရပရိယာယလို့သုံးတယ်သို့သောအဘိဓမ္မာသင်္ဃာကျမ်းမှာအပရပရိယလို့သုံးစကလုံးနှလုံးစလုံးဟာသူနည်းနဲ့သူမှန်ကန်ပါတယ်အပရပရိယလို့လည်းခေါ်တယ်အပရပရိယာယလို့ခေါ်တယ်ပရိယာယဆိုတာအလက်အကျိန်အခွင့်သင်တဲ့အခါဒီလိုဆိုလို့အလက်မြန်မာစကားမှာအလှဲ့ချအလုံးလုံးရင်ဒီနေ့ဟာဘု து အလှဲ့လဲလို့ပြောတာမျိုးလိုပဲပရိယာယဆိုတာအလှဲ့ချတို့ဆိုလို့လေပေါ့အဲ့ဒီလိုကံတရားတွေဟာဒီဘဝမှာမြန်မြန်ရင့်မှဲ့ပြီးတော့အကျိုးပေးတဲ့ကံဒုတိယဘဝလောက်မှရင့်မှဲ့နိုင်တဲ့ကံမျိုးတတိယဘဝလောက်ကျတတိယဘဝကနေစပြီးတော့ရင့်မှဲ့မှုဟာအချိန်ကြီးအများကြီးယူတဲ့ကံမျိုးလို့ကံ၃မျိုးရှိတယ်နော်အဲ့ဒီကံ၃မျိုးကအကျိုးမပေးတော့ဘူးဆိုရင်ဟောတိဖြစ်သွားပြီလို့ပဲပြောအောင်မှာပဲဖြစ်တယ်ပေါ့ကျိုးမပေးတော့တဲ့အရာ expire ဖြစ်သွားပြီဟောတိကံဖြစ်တယ်ဆိုတာအဲ့ဒီတည်းပဲဆိုလိုတယ်အဲ့တော့နေ့စဉ်နဲ့ညဘုန်းကြီးတို့တွေဟာကြံတွေးနေကြတဲ့အခါ
တချို့ကြံတွေးမှုတွေမနောကအရာမြောက်သွားကြံတွေးမှုဆိုပါစို့တရားဝါဒီပေါ်မှာမေတ္တာထားလိုက်လို့ရှင်ချမ်းသာပါစေအစဉ်ပြေပါစေဆိုရင်အဗျာပါဒဆိုတဲ့မနောကဖြစ်လာအဲ့ဒီလိုမဟုတ်ဘဲနဲ့အမုန်းတရားကိုအခြေခံပြီးဒီလူပျက်စီးသွားပါစေဒုက္ခရောက်သွားပါစေဆိုတဲ့အတွေးမျိုးဒေါသနဲ့တွေးလိုက်ရင်ဒါအကုသိုလ်မနောကဖြစ်သွားဗျာမိမိကိုယ်တိုင်ကဒီမိမိပိုင်ဆိုင်တဲ့ပစ္စည်းပေါ်မှာဆွတ်လွတ်နိုင်တဲ့အနဘိစ္ဆာအလောဘဆိုတာဖြစ်လာလို့ရှိရင်အဲ့ဒီဖြစ်မှုဟာကံအရာမြောက်သွားပြီးတော့မနောကံဖြစ်လာအေးဆန့်ကျင်မဲ့အနေနဲ့သူတော်ဘာပိုင်တဲ့ပစ္စည်းကိုမှကိုယ်ပစ္စည်းဖြစ်လို့တဲ့အဘိဇ္ဇာဆိုတဲ့သဘောတရားပေါ်လာပြန်လို့ရှိရင်လေသူကလည်းပဲကံဒီကံအရာမြောက်သွားတယ်သူများပစ္စည်းယူသည်ဖြစ်စေမယူသည်ဖြစ်စေသူများပစ္စည်းကိုကိုယ်ပစ္စည်းလုပ်ခြင်းနဲ့စိတ်ထဲမှာဖြစ်ပေါ်လာခြင်းဟာကံအရာမြောက်သွားတယ်အကုသိုလ်ကံဖြစ်သွားတယ်ဒီလိုဆိုနောက်မိစ္ဆာဒိဋ္ဌိလို့ဆိုတဲ့ຢာရဲ့တမ္မာဒိဋ္ဌိဆိုတဲ့ຢာကံကံရဲ့အကျိုးကိုလက်မခံဘူးလို့မယုံဘူးအတိမမပြုဘူးကံကံရဲ့အကျိုးကိုမြင်တဲ့အမြင်လုံးဝဆွန့်လွတ်လိုက်ပြီဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိကံကံရဲ့အကျိုးကိုလက်ခံနဲ့ယုံကြည်တယ်ကိုလှုပ်တာကိုနဲ့ပဲသက်ဆိုင်တယ်လို့သိတယ်ဆိုရင်တမ္မာဒိဋ္ဌိရင်နဲ့နှလုံးထဲမှာဖြစ်ပေါ်လာတဲ့အမြင်နှမျိုးဟာလည်းပဲမြင်လိုက်တာနဲ့တပြိုင်နက်ကံအရာရောက်ပြီးတော့သွားတယ်တဲ့အဲ့ဓာတွေကစေရနာမဟုတ်ဘူးစေတသိက်အဘိဇ္ဇာဆိုတာလောဘဗျာပါဒဆိုတာဒေါသမိစ္ဆာဒိဋ္ဌိဆိုတာဒိဋ္ဌိစေတသိက်ဖြစ်သူတို့ကိုတော့စေရနာလို့မခေါ်ဘူးစေရနာဟံဘိက္ခွေကမ္မဝဒာမိတို့ကာမပစ္စယောတို့မှာခေါ်တာကြတော့စေရနာကိုပဲကံလို့ခေါ်တယ်အခုမနောကံမှာတော့စေရနာကိုခေါ်တာမဟုတ်ဘူးအလောဘဆိုတဲ့ဆွန့်လွတ်လို့တဲ့အလောဘသဘောတရားဖြစ်သွားလို့ရှိရင်လေကံအရာမြောက်တယ်အဒေါသစင်ပြေကြပါစေအမုန်းကင်းတယ်ကိုယ်စိတ်ထဲမှာဘု து အပေါ်မှာမုန်းတီးခြင်းမရှိဘူးမုန်းစရာကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်စေဘု து အပေါ်မှာမုန်းတီးမှုမဖြစ်အောင်မေတ္တာထားနိုင်တာကြအဲ့ဒါကံအရာမြောက်ပါပြီမေတ္တာတရားပွားနေခြင်းအပြင်လည်းကုသိုလ်ဖြစ်တယ်ဆိုတာအဲ့ဒါပြောနော်ကုသိုလ်ဖြစ်တယ်တမ္မာဒိဋ္ဌိကံကံရဲ့အကျိုးကိုလက်ခံတဲ့အမြင်အဲ့ဒီအမြင်ရှိလိုက်တာနဲ့တပြိုင်နက်သူဟာလည်းပဲကုသိုလ်ကံဖြစ်သွားပြီလို့ဒီလိုဆိုလို့ရပေါ့အဲ့တော့နေစဉ်နဲ့အမြကံတရားတွေလူတွေရဲ့တဏ္ဍာမှာစိတ်အာယုန်နဲ့စုံတိုင်းလူတွေဟာတတိမထားမိဘူးဆိုလို့ရှိရင်အကောင်းဖြစ်ဖို့နည်းလာပြီးအဆိုးဖြစ်ဖို့တွေကများအဆိုးဖြစ်ဖို့လိုချင်လောဘကိုဖြစ်စေတတ်တဲ့အာယုန်ရဲ့သွေးဆောင်မှုလိုချင်စရာကောင်းတဲ့အာယုန်နဲ့တွေ့လိုက်တာနဲ့လောဘဖြစ်တယ်ထိုလောဘမှာထိုအာယုန်ထိုပစ္စည်းဟာသူများပိုင်တာလို့ဆိုလို့ရှိရင်သူများပိုင်တာကိုမှကိုပိုင်နေတယ်ဆိုရင်မတရားတဲ့အဘိဓါဆိုတဲ့လောဘဖြစ်လာတယ်ဒီလိုကွဲပြားခြားနားမှုတွေရှိတယ်အဲ့ဒါလို့အာယုန်ပေါ်မှာကိုမကြိုက်တဲ့အာယုန်ဆိုလို့ရှိရင်ဒေါသဖြစ်လာတယ်ကြိုက်တဲ့အာယုန်ဆိုလောဘဖြစ်လာအမြင်နဲ့ပတ်သက်ပြီးမှားတဲ့အမြင်မှန်ကန်တဲ့အမြင်ဒါတွေကလည်းပဲကံအရာမြောက်လာလေးစင်တဲ့အမြဘုန်းကြီးတို့တွေရဲ့နှလုံးသားထဲမှာကံတရားတွေဟာပြန်ပွားနေတယ်ဆိုတာတတိထားကြည့်ဖို့လို့ပေါ့အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့အဆုံးအမတရားကဘာလို့ဆိုရင်ဟုတ်ပြီလူတိုင်းမှာစိတ်ရှိတော့ဒီအာယုန်နဲ့တွေ့ပြီးအာယုန်ဆိုဒီမှာလိုချင်စရာအာယုန်မုန်းတီးစရာအာယုန်ရှိနေမှာပဲအဲ့ဒီလိုချင်စရာအာယုန်နဲ့တွေ့ရင်လောဘဖြစ်တယ်မုန်းစရာအာယုန်နဲ့တွေ့ရင်ဒေါသဖြစ်တယ်ဆိုလို့ရှိရင်လောဘဒေါသကိုအခြေခံလိုက်တာနဲ့တပြိုင်နက်အကုသိုလ်ကံတွေလာပြန်တာပဲအေးအဲ့ဒါလို့မဟုတ်ဘဲနဲ့တတိတရားတန်ပစင်ညဆိုတဲ့ဆင်ခြင်တုံနဲ့
အလေးကျင့်လုပ်ထားပြီဆိုရင်မုန်းစရာအာယုံဖြစ်တော်လဲဒေါသမဖြစ်ဘူးလိုချင်စရာအာယုံနဲ့စုံတော်လဲပဲတဏှာလောဘမဖြစ်ဘူးထိုအာယုန်တွေနဲ့ပတ်သက်ပြီးတော့တွေ့ဝေမှုဆိုမောဟလည်းမဖြစ်ဘူးအမှန်တရားကိုသိသည့်အတွက်ကြောင့်တွေ့ဝေမှုဆိုတာလည်းမဖြစ်ဘူးဒါကြောင့်မို့လောဘဒေါသမောဟဆိုတဲ့ဒီသဘာဝတရား၃မျိုးဟာအကုသိုလ်ရဲ့အရင်မြစ်တာလည်းဖြစ်တယ်ပေါ့အလောဘအဒေါသအမောဟဆိုတဲ့ဒီတရား၃ခုကြတော့ကုသိုလ်မှန်သမျှရဲ့အမြစ်ကြီးတစ်ဖွယ်ဖြစ်တယ်ဒါကိုဟေတုပစ္စယောလို့ခေါ်တာပဲဖြစ်တယ်ပေါ့အဲ့တော့ကိုယ်တဏ္ဍမှာလောဘမဖြစ်အောင်တတိထားပြီးအလောဘနဲ့ဖယ်ရှားပြစ်ဖို့လိုဒေါသဆိုတာကိုအဒေါသဆိုတာနဲ့ဖယ်ရှားပြစ်ဖို့လိုတယ်မောဟဆိုတဲ့အဆိုးတရားကိုလည်းအမောဟဆိုတဲ့အသိဉာဏ်နဲ့ဖယ်ရှားအဲ့လိုဖယ်ရှားနိုင်မှကောင်းကျိုးချမ်းသာကိုပေးနိုင်တဲ့ကုသိုလ်ကံတွေဟာကိုယ်ရင်ထဲမှာစင်စစ်မပြတ်ဖြစ်လာမှာကုသိုလ်ကံတွေရဲ့အကျိုးတရားသည်ကောင်းကျိုးကိုပေးတယ်အကုသိုလ်ကံရဲ့အကျိုးတရားသည်ဆိုးကျိုးကိုပေးတယ်လို့အဲ့တော့ကံတရားတွေဟာကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်လက်တုပ်ပြန်တတ်တဲ့သဘောတရားရှိတယ်မိမိရဲ့စိတ်နေသဘောထားတိုင်းကံတရားကလက်တုပ်ပြန်တယ်အကြမ်းမြင်ပြောရမယ်ဆိုလို့ရှိရင်နော်အကြမ်းမြင်ပြောရမယ်ဆိုလို့ရှိရင်ဒေါသရဲ့လက်တုပ်ပြန်မှုကိုခံရတဲ့ပုဂ္ဂိုလ်တွေဟာအယုတ်ဆိုးအကြည်တန်ဖြစ်တယ်ဖြစ်လေရပါမေတ္တာရဲ့လက်တုပ်ပြန်မှုကိုခံရတဲ့ပုဂ္ဂိုလ်တွေဟာဖြစ်လေရဘဝမှာရုပ်အစဉ်လှပတာမျိုးဖြစ်တယ်ဒီလိုဆိုဒေါသကြီးလို့ရှိရင်ရုပ်ဆိုးတယ်မေတ္တာရှိလို့ရှိရင်အဒေါသဆိုတဲ့အမုန်းတရားကင်းစင်လို့ရှိရင်အစဉ်လှပတယ်ဒီလိုဆိုရပေါ့အဲ့တော့ဒီကံတရားတွေဆိုတာအကောင်းကပဲဖြစ်ဖြစ်အဆိုးကပဲဖြစ်ဖြစ်ကိုယ်ရင်နဲ့ဖြစ်လာတဲ့ကံတရားတွေဟာ reaction လို့ခေါ်တဲ့တုံ့ပြန်မှုတွေရှိတယ်အမတ်တမဲ့မနေပဲနဲ့တုံ့ပြန်မှုတွေကလာမှာပဲတုံ့ပြန်လာပြီးဆိုရင်အဆိုးတရားတွေအဖြစ်များလို့အဆိုးတရားတွေရဲ့တုံ့ပြန်မှုဟာဆိုးကျိုးတွေပဲဖြစ်တယ်အကောင်းတရားတွေကိုယ်တဏ္ဍမှာကုသိုလ်တရားတွေဖြစ်ရင်ကုသိုလ်တရားရဲ့တုံ့ပြန်မှုကတော့အမြဲတမ်းမှဒီစိတ်ချမ်းသာဝဲရာကောင်းကျိုးချမ်းသာတွေနဲ့တုံ့ပြန်တာပဲဖြစ်ဆိုပါစို့ဒါနကောင်းမှုတွေဘဝဆက်တိုင်းပြုလုပ်ခဲ့တဲ့ပုဂ္ဂိုလ်တွေလောဘဒီဘဝမှာလူတန်းမှုတွေများတဲ့ပုဂ္ဂိုလ်စီးပွားဥစ္စာအစဉ်တပြေတိုးတက်ပြီးတော့နေတယ်ဒါသူ့ရဲ့တုံ့ပြန်မှုလို့ခေါ်တယ်အမတ်တမဲ့နေရင်သိချင်မှသိတယ်နော်နှစ်ပေါင်းများစွာအရှင်ရလာအောင်လူမှုတန်းမှုဒါနကောင်းမှုတွေကိုပြုတဲ့ပုဂ္ဂိုလ်တွေဟာမွဲသွားတယ်လို့မရှိဘူးဒါဘယ်သူကတုံ့ပြန်ဒါနတုံ့ပြန်တယ်လို့ခေါ်တယ်သီလကိုချင်းတရားငယ်စဉ်ကတည်းကကောင်းတဲ့ပုဂ္ဂိုလ်စီဘယ်တော့မှဘဝမှာအခြေအနေဆိုးတွေမဖြစ်ဘူးဒါဟာသီလရဲ့တုံ့ပြန်မှုလို့ခေါ်တယ်တတိတွေပညာတွေတိုးတက်လာတယ်တိုးတက်အောင်လေ့ကျင့်တယ်ဒါဘာဝနာရဲ့တုံ့ပြန်မှုလို့ခေါ်တယ်အဲ့ဒီလိုအခြေခံတုံ့ပြန်မှုကစပြီးအစင်းမြင့်တဲ့တုံ့ပြန်မှုတွေရောက်လာဘဝဟာလူဘဝကနေပြီးတော့လူဘဝတဲ့ချမ်းသာတဲ့နတ်ဘဝနတ်ဘဝကနေပြီးနတ်ဘဝတဲ့ချမ်းသာတဲ့ဗြဟ္မဘဝလူချမ်းသာနတ်ချမ်းသာဗြဟ္မချမ်းသာတို့နဲ့နှိုင်းရှင်လို့မရတဲ့နောက်ဆုံးမှာထာဝရတည်မြဲတဲ့ချမ်းသာဒုက္ခလို့ဆိုတဲ့နိဗ္ဗာန်ချမ်းသာဒီကံတရားတွေတုံ့ပြန်ပို့ဆောင်ပေးခြင်းတာလည်းဖြစ်တယ်အဲ့ဒီလိုကောင်းတဲ့ကုသိုလ်ကံတွေကတုံ့ပြန်တတ်တယ်လို့မကောင်းတဲ့အကုသိုလ်ကံတွေကလည်းဆိုးကျိုးနဲ့လက်တုံပြန်တတ်တယ်ဆိုတာတတိထားကြရမှာဖြစ်တယ်ကိုယ့်ရဲ့နဲ့ဖြစ်လို့ဘာမှမထီရောက်မဖြစ်တော့ဘူးလို့မအောင်မိတ်နေနဲ့တုံ့ပြန်မှုတွေကလာတတ်တယ်ပေါ့ဒီနေ့တစ်ချိန်ကျရင်စူဆောင်းပြီးလာရင်အားရှိလာတာနဲ့တုံ့ပြန်ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဆုံးမပေးထားတာကံတရားတွေရဲ့သဘောတရားနဲ့ပတ်သက်ပြီးမြတ်စွာဘုရားဆုံးမတဲ့စကားလုံးလေးကိုမှတ်သားကြည့်တာနော်ယာနိကရောတိပုရိသောတာနိအတ္တနိပတ္တတိပုရိသောဆိုတာများသောအားဖြင့်ယောက်ျားလို့ပြန်အဲ့တော့အမျိုးသမီးတွေမပါဘူးလို့မအောင်မေ့လေဒီလိုဆိုလိုတာမဟုတ်ဘူးပုရိသဆိုတဲ့စကားလုံးကတရဝါလို့ဆိုလို့ပုဂ္ဂလဆိုတာ ਨੇ တူတူပဲယမယံခါပုရုသဆိုတာပုဂ္ဂိုလ်ရည်ညွှန်းတာတက်ရှိပုဂ္ဂိုလ်တွေ
Yani karoti purito tani adani patati. Kulutari, kulukere yariha, kutanama tuyame, Takanjamaya don't get the body. Kulutari, kutanama tuyame, drusul. Loka Lurisiri, Viva Wana, Lucera, Viva Nabasi, Muivala Jara Fede. No? The Chojaro Tualare, the Chojaro Tuamalau, Dadogia Munu Kore. Yosen Lare, Yosen Malau, the Deshire, the Dure, Pisiosa Bore, Muere, Daria Dogia Muru Kore. Pinya Chimare, Pinya Nepare, Daria Dogia. Go look at Daria. Go Poma, Labiro, Tin Hatney, Lusolo. Man, she would buy Yala Lucy. Go see the Poma, Manema, a 18 the Lube. Go look at it, Candiari, go ye Sidi the Morari, don't be a Muha, go than a Machipolari. Da Kanjamaye, don't be a net of our water cool. Nama, you know, Luria, a Mamatian so you know, Matija, Todo, don't be a Muria, yes, she needed so 3 times. Oh, yes, of Yana, Dago Shensheni Hora. Purito, the Rawadiaha, Yani Karoti, to look at Candy, Yani Karoni, Tani, to look at Candiha, to look at Candy go utterly patati, go by Pian to Yame, Jerusalem. Go look at, go tweet it me. Go look at time, go pian tweet it. So I go to net, don't pian, so to me at that Tandoshin, go Tamelu Pola. To be able to see Media, you ain't go to see Piesi, but they are think of ship. To the Watamia saw Galushi, and there's some Lumomia Jens or a Tompia move. Go meet Dazuma, a lad to Jatana Mupsella. Lenya Bioso, go home, they are so Kaya Murigasa. A penga so the Siedo Kali, Tompia. We see what's around go yet. Chilia Wama, you and Nam Chichi. A bang charging Surari, don't be an average. We say what got something like this way, a you number what may have food. A believe may have food, Lubo, Nabo, Dinya Sidebo Muama, Dinya Shishi, Lulogama, Dinya Shipo, Mutilla. Dariha, Kanjamaya, don't be a moody, Druso. Luga the letter Jana Mobu. Retaliates, Candiaga, little pianes, that he charges. I know, yes, of Yaga Holly. Tenshare Ugamalin Yadit and Wapati, Peace and Dadit and Heritage Plan. Go cite music Ariosa. Any music allowed to the Atigo Yare, Truth. Yadit and Webade peace and Dadit and had a deep. Kalayana Kari Kalayana Baba Karisa Babaka. Kauna Lode Luha, Kauna Netwayame, Kaunjo Yam. Makauna Lode Bokuha, Makonjo Yale Bens. A chain the Kuda, Quachamushi. Yamaro, Tejaba Pay, Jerusalem. Yodi Ejido, young Repsatana Mahobu. So was it. Magamu Agudurego look beetle. Lubuaga Neviro. Teresa Moa, Chechin Yagana Muro, Machipu Ball. A Divoa Sunda Dalushi, Kanjamarega, Sound Nature. Yes, of Yaga, Dido, Kudu Diariha, Nabuaga Nico, Joso needed so that David horror sheep. No. Kudu Diariga, go, Joso needed. No. Ponyani, Padikananti, Pian Yadewa Agata. Sirat Pawati, Puri, and Dura dot to tip Margata. Willane did that Tobi Siva Osa Sham, Yamla, Pokudu, Sweetie Muriga, Chuso Jade. Eri Chuso the Lube, Lubua Magudo Ganguri looked at Pokurio. Ho, Kaunia Tudi Bumwadiga, Chuso Limada Shitable. She got then Cha, then Suralo, Conyo Chanaria, go, your limpy, Sansan nature. Told you where Magamulo in Leve Edelu, Chuso Nija Mabe. A sorry got Jura, a Kanga Jura, Dido, the milk of Yacha.
အဲ့တော့ဘုန်းကြီးတို့တွေတတိကြီးစွာထားပြီးဆင်ញင်တုံတရားနဲ့ကိုယ်တဏ္ဍာမှာတတ်နိုင်တယ်ဗျမကောင်းတဲ့စိတ်နေသဘောထားတွေကိုချိုးနှိမ်ပြီးကောင်းတဲ့စိတ်နေသဘောထားတွေဖြစ်အောင်ကြိုးစားကြရမှာဖြစ်တယ်ပေါ့။ဘာကြောင့်လဲဆိုရင်ကံတရားရဲ့လက်တုံ့ပြန်မှုတွေရှိတယ်ဆိုတာသိပြီးတော့ကံတရားရဲ့လက်တုံ့ပြန်မှုတွေကိုကြောက်ရွံ့ပြီးတော့မိမိကိုယ်တိုင်ကအကောင်းတွေလုပ်မယ်ဆိုရင်အကောင်းနဲ့ပဲတုံ့ပြန်ခံတာဖြစ်တယ်။အဲ့ဒါကိုပြောတာယာနိပုရိယာနိကရောတိပုရိသောတာနိအတ္တနိပတ္တိကိုလှုပ်ထားတွေကိုတွေ့ရလိမ့်မယ်လို့သူဆိုကလျာဏကာရီကလျာဏံပါပကာရိစပါပကံကောင်းတာလို့ရင်ကောင်းတာတွေ့မယ်မကောင်းတာလို့ရင်မကောင်းတာတွေ့မယ်ယာတိတံဝပတိပိစံတာရိတံဟရတိဖလံကိုစိုက်တဲ့မျိုးစိဓမ္မစိတ်စိုက်ရင်ဓမ္မပင်ဓမ္မသီးတရေစိတ်စိုက်ရင်တရေပင်တရေသီးဒီလိုတဘာဝအတိုင်းကိုယ်တဏ္ဍာမှာဖြစ်ပေါ်လာမှာလို့ဒီလိုမြတ်စွာဘုရားကံတရားနဲ့ပတ်သက်ပြီးဟောကြားဆုံးမထားတာရှိတယ်ပေါ့။ဒါနဲ့ပတ်သက်ပြီးတော့သင်္ကန်းစာယူเสียဇာတကစတိုရီလေးတစ်ခုမှတ်သားကြည့်ကြရအောင်။ဇာတကစတိုရီအကောင်းဘက်ကပြတာကတော့ထင်ရှားလို့အဆိုးဘက်ကကံတရားရဲ့တုံ့ပြန်မှုတွေဘယ်လိုတုံ့ပြန်တတ်တယ်လဲဆိုတာကိုလို့တဲ့အတိုင်းမကောင်းတဲ့တုံ့ပြန်မှုတွေလာတဲ့အကောင်းတွေကတုံ့ပြန်မှုတွေကတော့ထင်ရှားပါတယ်ကောင်းကျိုးချမ်းသာတွေရသွားတဲ့ဇလန်းတွေများစွာရှိတယ်ပေါ့ဟုတ်ပြီဒီမြတ်ဗုဒ္ဓရဲ့လက်ထက်တော်အခါကာလတုန်းကကောတမီပြည်ကိုအုပ်ချုပ်တဲ့ဥဒေနာမင်းဆိုတာရှိတယ်သူဟာဒီစောင်းနဲ့ပတ်သက်တဲ့လိမ္မာကျွမ်းကျင်မှုဆင်ကိုဖမ်းတဲ့နေရာမှာလိမ္မာကျွမ်းကျင်တဲ့ဟဋ္ဌိကန္တဆိုတဲ့ဆင်တွေကိုညှို့ပြီးတော့စောင်းတံပေးလိုက်လို့ရှိရင်တောဆင်ရိုင်းနေပဲဖြစ်ပါစေသူစီရောက်လာကြအိန္ဒိယနိုင်ငံရဲ့ထူးဆန်းတဲ့ဒီမန္တမန္တရာညှို့ထက်တွေရှိကြအားလုံးကလားဇကာအိန္ဒိယဇကာတွေကြည်ဘူးတယ်ဆိုတွေ့ကြလိမ့်မယ်နော်ဘူးဒီသေးသေးလေးလိုပလွေတစ်ခုကိုမှုတ်လိုက်လို့ရှိရင်မွေတွေဟာပြေးလာကြတယ်လေမှုတ်လိုက်တဲ့အတန်ကြားတာနဲ့မွေတွေဟာဝေးလံတဲ့ဒေသကကြားတဲ့မွေတွေမှန်သမျှအကုန်လုံးဒီအတန်ရှိအောင်အပြေးလာရောက်ကြထို့တူပဲအဲ့ဒီဥဒေနာမင်းကြီးကဟဋ္ဌိကန္တဆောင်းတဲ့ဟဋ္ဌိကန္တမန္တန်အဲ့ဒီတချင်းမန္တန်ကိုရွတ်ပြီးတော့ဒီစောင်းတန်လေးပေးလိုက်တာနဲ့တပြိုင်နက်တောဆင်ရိုင်းတွေဟာနားဆွင့်ပြီးသူရှိရာကိုရောက်လာကြဆင်တွေရောက်လာညှို့တတ်လို့ခေါ်တယ်ပေါ့ဟောဒီညှို့တတ်ကလည်းအမျိုးစုံရှိအခုခေတ်မှာခြင်ကြိုက်တဲ့အရာဒေသတွေမှာဆိုလို့ရှိရင်မီးထွန်းထားလို့ရှိရင်ခြင်တွေကအဲ့ဒီအကုန်စုလာကြတယ်လို့ဆိုဒါလည်းညှို့တတ်တစ်မျိုးပဲပေါ့နော်အဲ့ဒီလိုဆင်တွေကိုညှို့တတ်နဲ့ဆွဲယူနိုင်တဲ့စွမ်းရည်တတ္တိရှိတဲ့ဥဒေနာမင်းကြီးဟာကောသမိပြည်မှာထီးနှံဆိုင်တဲ့သူ့မှာမိဖုရား3ဦးရှိတယ်သာမဝတီဆိုတဲ့နာမည်ဖော်တာ3ဦးသာမဝတီဆိုတဲ့မိဖုရားမာခန္ဒီဆိုတဲ့မိဖုရားနဲ့ဝါတုလဓတ္တာဆိုတဲ့မိဖုရားဝါတုလဓတ္တာဆိုတာဥစ္စေနီပြည်ကသာဏပိစ္ဆောတမင်းရဲ့သမီးအဲ့ဒီသာဏပိစ္ဆောတမင်းရဲ့သမီးဝါတုလဓတ္တာမိဖုရားနဲ့ရတဲ့သားကိုဘောဓိမင်းသားလို့ခေါ်တယ်ဘောဓိမင်းသားဘောဓိမင်းသားကိုသူ့အဖေကမြို့စားအဖြစ်ဘက္ခတိုင်းတုံတုမာရခိရမြို့ပေးလိုက်တာအဲ့ဒီမှာသူကမြို့စားဘဝနဲ့နေထိုင်တယ်ပေါ့အဲ့ဒီလိုနေထိုင်တဲ့အခါတုမာရခိရမှာသူကဒီမင်းသားချမ်းသာကြွယ်ဝတော့သူဘာလုပ်လဲလို့ဆိုသူများနဲ့မတူတဲ့လှပတဲ့နန်းဆောင်ကြီးတစ်ခုကိုဆောက်လုပ်တယ်မြန်မာရာဇဝင်ထဲမှာလည်းပဲရွှေနန်းကြော့ရှင်ဆိုတာရှိတယ်သူများနန်းဆောင်တွေနဲ့မတူအောင်လှလှပပကြော့ကြော့ရှင်းရှင်းနဲ့ဆောက်တဲ့နန်းတော်ကြီးမှာနေလို့သူ့ကိုရွှေနန်းကြော့ရှင်လို့ရာဇဝင်ဆရာတွေကမှတ်တမ်းတင်တာလည်းရှိခဲ့အဲ့ဒီဘောဓိမင်းသားဟာတုမာရကိရမြို့မှာ
đi có cái nụ thả lúc khỏi ni ye ni để cha quen nhí tất cả design xoay vì ấy khi cả lại design về nhà xin đi xí đó bỏ sau lùi ấy mà design xoay vì và tôi đấy mà đủ đấy design ở tết thâu vì rồi tôi này đấy sản năng nhiều sau lùi đấy cả mà sản năng nhiều bí vào đấy thì mấy nay xin em mà phải bỏ ra đấy jealousy cả lâu số rồi misery à vậy stinginessလို့ခေါ်ကိုမှရှိတာလို့သူများကိုမရှိစေချင်အဲ့ဒီ misery ဆိုတဲ့ဝန်တိုတဲ့စိတ်နေသဘောထားကဘယ်လောက်ထိအောင်ဒုက္ခပေးလိုက်တုံးဆိုဒီဆောက်လုပ်တဲ့တသမားဆရာကြီးပညာရှင်ပေါ့နော်ခုခေတ်ဆိုလို့ရှိရင်ဆောက်လုပ်တဲ့ architect ပိတုကဆရာကြီးနောက်ဒီပြင်လူတွေကသူ့နန်းဆောင်ကိုအားကျပြီးတော့ဒီဒီဇိုင်းကိုအတူယူပြီးတော့ဆောက်ခိုင်းမှဆိုလို့သူ့နန်းဆောင်နဲ့ပြီးရောအဲ့ဒီဘိတုကဆရာကြီးရဲ့မျက်လုံးနှစ်ဖက်ကိုကန်းအောင်လှုပ်ပစ်လိုက်တယ်ဘလောက်ရက်ဆက်တယ်ဆိုနောက်ထပ်မဆောက်နိုင်အောင်လို့သူဟာရက်ဆက်ကြမ်းကြုတ်သူတယောက်မျက်လုံးနှစ်ကွင်းအလင်းမရအောင်သူဟာလှုပ်ဆောင်လိုက်မျက်လုံးဖောက်ပစ်လိုက်တယ်ပေါ့နော်ရည်ရွယ်ချက်ကဘာလို့ဆိုရင်သူနန်းဆောင်လို့တခြားနန်းဆောင်တွေကိုဆောက်ပေးမှဆိုလို့အေးမျက်လုံးနဲ့ဖြတ်လိုက်တာတော်သေးတယ်တပ်ပစ်တာမျိုးလည်းရှိတတ်တယ်နော်တပ်ပစ်တာမျိုးလည်းရှိတယ်အဲ့တော့မျက်လုံးဖောက်ရင်တော့မျက်လုံးပြတ်တာရှိမှာပေါ့နော်တပ်ပစ်ရင်တော့လူကသိမှာပေါ့မြန်မာလူမျိုးတွေရဲ့လွဲမှားနေတဲ့အရာတစ်ခုရှိတယ်ကိုကြောင့်ဇုံတယောက်လက်ကျိုးချီကျိုးဖြစ်သွားရင်ဝတ်ပါလိမ့်မယ်ဒီတရိစ္ဆာန်လေးကချီကျိုးသွားတယ်ငါကြောင့်ဝတ်ပါမှာဆိုပြီးတော့တပ်ပစ်လိုက်တယ်အဲ့တပ်ပစ်ရင်သူကဝတ်ကလွတ်တဲ့ထင်တယ်မဟုတ်ဘူးအသက်ခံရတဲ့ဝတ်ပါမှာအဲ့ကြချီကျိုးတဲ့ဝတ်နဲ့လက်ကျိုးတဲ့ဝတ်နဲ့အသက်ခံရတဲ့ဝတ်ဘယ်ဟာသက်သာမယ်ထင်လဲနော်ကိုကဒီကိုကြောင့်ခြေလက်ကျိုးသွားလို့ရှိရင်မေတ္တာတရားထားပြီးတော့သူ့ကိုပြန်လေကုစားပေးဖို့သာရှိတယ်ပေါ့အဲ့ဒါလို့မဟုတ်ဘဲနဲ့ခြေကျိုးသွားတာငါလည်းခြေကျိုးကြီးနဲ့ဖြစ်နေတော့မှပဲဆိုရင်လူကနေပြီးတော့ချွတ်လိုက်လို့သေသွားပြီဆိုရင်ကိုဟာအသက်ခံရတဲ့ဝကြွေးပါပြန်လူကအသက်ခံလို့ဖြစ်အဲ့တော့လွဲမှားတဲ့အတွေးတွေတခါတရံလူအတိုင်းဝိုင်းနေမှာရှိကြဟောတိုင်းဝိုင်းနေမှာရှိဒါကြောင့်မို့အဲ့ဒီလိုလွဲမှားတဲ့အတိုင်းဝိုင်းအတွေးတွေမရှိဖို့အမတန်မှအရေးကြီးမတော်တဆဖြစ်မိသွားလို့ရှင်စေရနာမပါလို့ရှင် intentionally မဟုတ်ဘူးဆိုရင်ကံတရားကကိုယ့်ကြောင့်ထိခိုက်သွားပြီမဲ့လို့ဒီအကုသိုလ်ကံကကိုယ့်နောက်ကိုလိုက်မှာမဟုတ်ဘူးတာမဝတီတို့အမှုရှိတဲ့ဒီမောင်မမိတ်တန်တွေဟာတခုသောဘဝမှာရေချိုးရင်းကနေပြီးအမတန်ချမ်းတုံလာတဲ့အခါရေစိတ်မှာရှိတဲ့ခြုံပုတ်ကြီးတစ်ပုဒ်ကိုမိတိုက်ကြတယ်မိတိုက်တဲ့အခါအဲ့ဒီခြုံအောက်မှာပြိစိကဘုရားမထေရမြတ်ကသမဘဝင်စားနေတာတိတ်တိတ်လူမမြင်အောင်အဲ့ဒီခြုံကြီးမိလောင်သွားတဲ့အခါသူတို့ဘွားကနေပြိစိကဘုရားကြီးပေါ်လာတော့ဘုရင်နန်းတော်မှာကြွားလေးရှိတဲ့ပြိစိကဘုရားကြီးမိရှို့လို့ပြန်တော်မူသွားပြီးငါတို့တော့မင်းပြစ်မင်းတန်တင့်တော်မှာပဲထင်းနေရှာကြဆိုပြီးတော့ဟိုကသေတာမှမဟုတ်တာသမဘဝင်စားအဲ့ဒါထင်းနေနဲ့ပုံပြီးမိတိုက်လိုက်တာအဲ့ဒီကြတော့ကံဖြစ်သွားစေရနာဆိုးနဲ့လည်းခုနတော့ကမတော်တဆဖြစ်တာမျိုးဟာအဲ့ဒီအချိန်မှာရှောင်ကျင်လိုက်မယ်ဆိုရင်ကံမမြောက်ဘူးသူတို့မိလောင်မှုသာဖြစ်ပြီးကံမမြောက်ဘူးတမင်မိပုံတိုက်တဲ့အခါကျတော့ပိစိကဗုဒ္ဓကတော့ဘယ်သေးမလဲသမဘအတွင်းမှာမိလောင်သွားပြီသူတို့ကတော့မိလောင်ပြီးတော့အယိုးတောင်ပြာကျသွားပြီလို့ထင်ပြီးပြန်သွားကြတယ်နောက်တည့်ရက်မနေ့ကျတော့နန်းတော်ကိုကြွလာတယ်အဲ့ဒီလိုကံတစ်ခုကိုကျွလွန်ခဲ့တဲ့အတွက်ကြောင့်တာမဝတီဘဝမှာလည်းပဲသူတို့ဟာနန်းပြတ်တာမိလောင်ပြီးတော့သိဆုံးသွားကြတာကံကြမ္မာဆိုတာကိုကတခါလုပ်ပြီးမဲ့လို့အချိန်ချင်းခံစားရတာဘာကြောင့်သစ်ပင်ကကိုယ်စိုက်တုန်းကဒစေတဲ့စိုက်တာ
အဲ့ဒီတစ်စီတည်းစိုက်တဲ့တစ်ပင်ကတီးလိုက်တဲ့အသီးတွေကြတော့ဘလောက်သီးအများကြီးသီးတယ်လေတဲပင်တစ်ပင်ဆိုထောင်ချီသီးတယ်နှစ်တိုင်းသီးနေမှာဆိုတော့ကိုစိုက်တာတစ်စီဆိုရင်တော့အများကြီးရအဲ့ဒါမျိုးလိုပဲကံတရားဟာကိုလှုပ်တုံးကစေရနာတွေမြောင်များစွာပါသည့်အတွက်ကြောင့်စေရနာတစ်ခုကံတစ်ခုနဲ့တွက်လိုက်မယ်ဆိုရင်မြောင်များစွာခံကြရတာဖြစ်တယ်ပေါ့ဒီလိုသဘောမျိုးဆိုလိုတယ်ပေါ့အဲ့ဒီလိုကံကြမ္မာတွေဟာစေရနာနဲ့လှုပ်ရင်တုံ့ပြန်သွားတတ်တယ်ပေါ့အဲ့ဒီဘောဓိမင်းသားဟာအလွန်ရက်ဆက်စွာမျက်လုံးတစ်ခုဖုတ်ထုတ်အဲ့ဒီအကြောင်းကိုယဟန်တန်ဃာတွေကကြားတဲ့အခါမြတ်စွာဘုရားသွားလျှောက်ရှင်ဘုရားဘောဓိမင်းသားတော်တော်ရက်ဆက်တဲ့လူတစ်ယောက်ပဲသူနန်းတော်ကိုဆောက်လုပ်ပြီးတဲ့ဆောက်လုပ်ရေးဘိတုကဆရာကြီးမျက်လုံးကိုဖောက်ပစ်တယ်လို့သတင်းကြားပါတယ်ဆိုမြတ်စွာဘုရားသူဟာခုမှရက်ဆက်သူမဟုတ်ဘူးအတိတ်ဘဝတုန်းကလည်းအလွန်ပဲရက်ဆက်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့ဘူးတယ်ဆိုပြီးမြတ်စွာဘုရားစာကြောင်းပြန်ဟောခဲ့တဲ့ဇာလန်းလေးတစ်ပုဒ်ဟာသင်္ကန်းစာယူစရာပဲဖြစ်အဲ့တော့ဒီဇာလန်းလေးကိုကြည့်မယ်ဆိုလို့ရှိရင်လူတွေဟာရက်ဆက်တဲ့နှလုံးသားရှိတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုမပြင်ဘူးဆိုရင်နောက်ဘဝမှာလည်းရက်ဆက်တဲ့ပုဂ္ဂိုလ်ထပ်ဖြစ်တတ်တယ်နော်ထပ်ဖြစ်တတ်အဲ့ဒါကြောင့်မလို့ဇေယိုက်ဆိုးတွေရှိရင်ကိုယ့်ကိုယ်ပြင်မှုလိုအပ်တယ်အမိုက်မျိုးတွေဟာဇေယိုက်ဆိုးကိုမပြင်ဘူးဆိုရင်အမိုက်မျိုးတန်တရားနဲ့ပဲသွားမှာပဲဒီလိုဖြစ်တာပေါ့အဲ့တော့မြတ်စွာဘုရားကဟောတာလွန်ခဲ့တဲ့ဘဝတုန်းကမြတ်စွာဘုရားရဲ့အလောင်းတော်ဟာတက္ကသိုလ်ပြည်မှာထိတာပါမောက္ခလို့ဆိုတယ်အယမျက်နှာအယလေးမျက်နှာကလာရောက်ပြီးပညာသင်ကြတဲ့ကျောင်းသားတွေကိုပညာသင်ပေးတဲ့တက္ကသိုလ်ဆရာကြီးဖြစ်ခဲ့တယ်အဲ့ဒီအချိန်မှာဗာရဏသီမြို့ကဘုရင်သားတော်မင်းသားဘုရင်တွေကသူတို့သားတွေပညာတတ်ဖို့အတွက်တက္ကသိုလ်ပို့ချတထေးတွေကပို့ချတယ်ပုံနာတွေကပို့ချပတ်စံတတ်နိုင်တဲ့ပုဂ္ဂိုလ်တွေကဝေးလံတဲ့ဒေသတက္ကသိုလ်တွေပညာသင်ပို့ကြဒီကနေ့ခေတ်မှာလည်းမိမိတို့သားသမီးတွေမြန်မာပြည်ထဲကတက္ကသိုလ်အသီးသီးပို့ရုံနဲ့မကဘူးနိုင်ငံသားတွေထီအောင်ပို့ချဒီလိုပညာသင်မှုပို့ချအဲ့ဒါလို့ပို့ဒီဗာရဏသီကလာတဲ့မင်းသားဟာသူများနဲ့မတူဘူးသူကရက်ဆက်ကြမ်းချုပ်တဲ့အသင်္တရံတွေသူ့မှာရှိတယ်သူရဲ့အင်္ဂယုတ်ရှိရင်တော့ရက်ဆက်မဲ့ပုံစံခုခေတ်လည်းပဲလူရဲ့အင်္ဂယုတ်ရှိပြီးတော့ခေါ်ကြတာတွေရှိတယ်နော်နှာခေါင်းကြီးပွားနေနှာဘွားကြမ်းကြုတ်တဲ့မြန်မာတိုင်းမှာဆိုဟုတ်လားမဟုတ်လားတော့မသိဘူးနော်နှာခေါင်းပွားတဲ့လူကကြမ်းကြုတ်တယ်ဒီလိုဆိုတယ်နော်ပြောကြအဲ့လိုသူဟာအင်္ဂယုတ်ကိုကြည့်ပြီးတော့ကြံတန်ရက်ဆက်ပြီးအနိုင်ကျင့်တတ်တဲ့စိတ်နေသဘောထားတွေသူ့မှာရှိအဲ့ဒါကိုဒီတဘောကဆရာကြီးကအကဲခတ်ပြီးတော့ဒီမင်းသားဟာအန္တမနှလုံးသားရက်ဆက်ကြမ်းကြုတ်တတ်တဲ့နှလုံးသားရက်ဆက်တဲ့နှလုံးသားရှိတဲ့မင်းသားဒါပဲအကြောင်းမို့လို့သူ့ကိုငါကြိုတင်ပြီးတော့ဆုံးမဩဝါဒပေးမှပဲဆိုသူ့ကိုအထူး special ဆုံးမစကားကိုဆရာကြီးကပြောကြားခဲ့တာလေမှတ်သားစရာကောင်းဆရာကြီးကဘာပြောတယ်လဲဆိုမင်းသားကိုဥတည်ပြီးတော့သူ့ကိုဆုံးမနာယိတံနေသံဘဝိတ္တဗံဗြဟ္မတ္တအိုးဗြဟ္မတ္တမင်းသားလေးတဲ့ဒီအောင်မြင်မှုနော်ဒီအချက်တွေဟာယာတပံလို့မအောင်မေ့လေနဲ့တဲ့နာယိတံနေသံဘဝိတ္တဗံဒါထာဝရလို့မအောင်မေ့လေနဲ့ဘာတွေတုံးဆိုခေမံစိတ်နှလုံးငြိမ်းချမ်းမှုဆိုတာလေထာဝရမဟုတ်ဘူးတဲ့ဘေးရန်ခတ်သိမ်းကင်းငြိမ်းပြီးအေးစစ်စစ်နေတိုင်းနဲ့ဘေးကင်းရန်กว่าဖြစ်နေတယ်ဆိုတာလေထာဝရမဟုတ်ဘူးတဲ့သူ့ဘိက္ခံစားစရာတောက်စရာတွေပေါ်ပြီးတာယာဝါပြောနေတယ်ဆိုတာလေထာဝရမဟုတ်ဘူးတဲ့ဒုက္ခတာကိုချမ်းသာခြင်းစိတ်ချမ်းသာခြင်းဆိုတာလေထာဝရမဟုတ်ဘူးလူတယောက်ရဲ့ဘဝဟာအစဉ်ပြေးနေတာထာဝရမဟုတ်ဘူးလို့ဆိုလိုတယ်
ဘသူပဲဖြစ်ဖြစ်အယောင်းဝယ်လုပ်နေတဲ့ပုဂ္ဂိုလ်တွေလည်းအယောင်းဝယ်ကောင်းတဲ့ခါကောင်းဝယ်မကောင်းတဲ့ခါမကောင်းစိုက်ပျိုးရေးလုပ်တဲ့ပုဂ္ဂိုလ်တွေလည်းကောင်းတဲ့ခါကောင်းဝယ်မကောင်းတဲ့ခါမကောင်းဘယ်ရာမှထာဝရမဟုတ်ဘူးလူရဲ့ကျမ်းမာရေးဆိုတာရောထာဝရဟုတ်ကဲ့လားကျမ်းမာတဲ့အခါမှာလည်းမကျမ်းမာတဲ့အခါမှာမဒီလိုရှိဘယ်သူမှထာဝရအခြေအနေကောင်းတစ်ခုရနိုင်တာမဟုတ်ဘူးဆိုတာခေါင်းထဲမှာစွဲတော်အောင်ဆရာကြီးကဆုံးပါတယ်နော်အဋ္ဌိစေမအဟုတံပမုံလောကုသနာမှာအစင်မပြေမှုတွေအစင်ပြေမှုတွေကုံဆုံးသွားလို့အစင်မပြေမှုတွေရောက်လာပြီဆိုတော့မှယဉ်တိလက်ခခြေမကင်မိလက်မကင်မိမဖြစ်စေနဲ့တတိထားနေလို့ဆိုလို့တယ်နော်လူတွေဟာအဆိုးနဲ့တွေးပြီဆိုတဲ့အခါကျတော့ခြေမကင်မိလက်မကင်မိတွေဖြစ်ကုန်ဒီလိုပဲဖြစ်တတ်တယ်ကောင်းစားနေတဲ့အချိန်မှာတော့မေ့ကောင်းစားနေတဲ့အချိန်မှာကောင်းရလုပ်ဖို့မေ့နေတယ်ဒုက္ခရောက်ပြီဆိုတော့မှအမလီတောင်တွေးမြောက်တွေးဟွာတွေတွေးဒုက္ခရောက်ပြီဆိုတော့မှကုသိုလ်လုပ်ဖို့လဲတတိယလာတတ်တယ်နော်အဲ့တော့ကုသိုလ်ဆိုတာအများနဲ့လို့ဆိုပါစို့ပုံမနေနေပြောရမယ်ဆိုရင် medical check ကလုပ်လိုက်လို့ကိစ္စယောဂ 4th stage ရောက်နေပြီ6လပဲခံတော့ဆိုခြေမကင်ပြီလက်မကင်ပြီဖြစ်ကုန်အဲ့ကြမှာကောင်းတာလုပ်ဖို့စိတ်ဝင်စားလာကြဒီလိုအဲ့ဒါလို့မဖြစ်စေရဘူးခန္ဓာကိုယ်ဆိုတာအချိန်မီယောဂဝေဒနာဆိုတာရောက်လာနိုင်ချမ်းသာတယ်ယောဂခင်းတယ်ဆိုတာထာဝရမဟုတ်ဘူးတဲ့ကျမ်းမာနေတဲ့အချိန်မှာကောင်းတာတွေလုပ်နေဖို့လိုအပ်တယ်ဒီလိုဆိုလို့နော်နာယိတံနေဆံဘဝိတ္တဒီအချက်တွေထာဝရမဟုတ်အဲ့ဒီလိုထာဝရမှတ်ပြီးနေလို့ကောင်းတဲ့အခြေအနေကောင်းတစ်ခုလွန်မြောက်သွားပြီဆိုတဲ့အချိန်ကြတော့မှခြေမကင်မိလက်မကင်မိတွေးဝေမိန်မောတာမျိုးမဖြစ်စေနဲ့တဲ့ဘာနဲ့ဥပမာတူတော့ဆိုရင်ဘိနပလဝောတာဂရတေဝမစ္စပင်လေတဲ့သွားတဲ့အခါမှာကိုစီးလာတဲ့ဖောင်းကိုစီးလာတဲ့လှေကိုစီးလာတဲ့သင်္ဘောပြတ်သွားသလိုပဲခြေနေစိုးနဲ့ကြုံပြီဆိုမှခြေမကင်မိလက်မကင်မိဖြစ်တတ်တယ်အဲ့ဒါလို့မဖြစ်စေနဲ့ဆိုပြီးတော့ဆုံးမဒါကဓိတပမောခဆရာကြီးကဆုံးမပြီးကံကြမ္မာရဲ့တုံ့ပြန်တတ်တဲ့သဘောကိုမြတ်စွာဘုရားဟောတယ်လို့ယာနိကရောတိပုရိသောတာနိအတ္တနိပတ္တိကိုလှုပ်ထားတဲ့ကိုပြန်တွေးလိုက်မယ် reaction လို့ခေါ်ကိုလှုပ်တာကိုပြစ်လိုက်တဲ့အရာဒီကိုယ်စီပြန်ရောက်လာဩစတြေးလျမှာအော်စီလို့ခေါ်ကြတယ်ဩစတြေးလျနိုင်ငံမှာ aborigine လို့ခေါ်တယ်ဒီမူလကျွန်းနေလူသားတွေရှိတယ်ပေါ့နော်မူလကျွန်းနေလူသားတွေ aborigine အဲ့ဒီ aborigine တွေသုံးတဲ့လက်နဲ့တစ်ခုရှိတယ်ဘူမရင်လို့ခေါ်တယ်ခက်ကောက်ကောက်အဲ့ဒါကိုပြစ်လိုက်လို့ရှိရင်အဲ့ဒီဘူမရင်ကကိုယ်စီပြန်ရောက်လာရင်ဖမ်းရတယ်သူကနော်ဖမ်းတတ်မှာမဖမ်းတတ်ရင်ကိုယ်ပြန်ဒုက္ခပဲအဲ့ဒီဘူမရင်ဆိုတဲ့လက်နဲ့လိုပဲကံကြမ္မာဟာလည်းပဲကိုယ်စီပြန်ရောက်လာတတ်တယ်ဒီလိုဆိုလို့ယာနိကရောတိပုရိသောတာနိအတ္တနိပတ္တိသူများဆိုပြီးကိုယ်ကလှုပ်ထားတဲ့အရာကိုယ်ပေါ်မှာလာတွေ့လိမ့်မယ်လာတွေ့နိုင်တယ်ဆိုပြီးကလျာဏကာရီကလျာဏံပါပကာရီသပပကံယာရိတံဝဗတေပိသံတာရိတံဟတတိပလံကိုစိုက်တဲ့မျိုးစေ့အတိုင်းအတီးကိုရသလိုကောင်းတာလုပ်ရင်ကောင်းကျိုးရမယ်မကောင်းတာလုပ်ရင်မကောင်းကျိုးရမယ်ဆိုတဲ့ကံကြမ္မာရဲ့လက်တုံ့ပြန်မှုတွေကံတရားရဲ့လက်တုံ့ပြန်မှုတွေရှိတယ်ဆိုတာကိုငါတပည့်သတိထားပါလို့သူ့ကိုဆုံးမအောင်ပေးလိုက်အဲ့လိုဆုံးမဥပမာတော့ပေးလို့ပညာတတ်လို့ပြန်သွားတဲ့အခါဟိုကြတဲ့အခါသူသင်လာတဲ့ပညာရက်တွေကိုပြဖခင်လို့တဲ့ဘုရင်ကြီးကသူ့ကိုမင်းမြောက်တယ်ထီလန်းကိုဆက်ခံစေအရှင်မင်းသားဘွားကနေပြီးတော့နောက်ဖခင်ကြီးမရှိတဲ့အခါမှာသူကမင်းဆိုးရာစာဖြစ်မင်းဆိုးရာစာဖြစ်တော့အသွင်မတူအိမ်လူမဖြစ်ဆိုတာလေ
tu ye ajambe prohikala tu lo be sight ne thawara chin ka jandan ne yisset de ajinna kemmeအဲ့သူကဘာအကြံဉာဏ်ပေးလို့ဆိုလို့ရှိရင်ရှင်မင်းကြီးကျွန်တော်တို့မှာလက်နဲ့လည်းရှိတယ်ပစ္စည်းဥစ္စာလည်းပြည့်စုံတယ်စစ်အင်အားလည်းကောင်းတယ်ဒီသဗ္ဗုဒိတ်ကျွန်းလုံးမှာရှိတဲ့တိုင်းပြည်တွေကိုလှည့်ပြီးတော့သိမ်းရအောင်တိုက်ခိုက်လူယူပြီးသိမ်းမယ်ဆိုသူကြံပေးတဲ့အတိုင်းဧကတိဘယင်ဘွားကိုရချင်လို့တိုင်းပြည်တွေကိုလှည့်လည်ပြီးတော့သိမ်းပိုက်တယ်သိမ်းပိုက်တာအဲ့ဒီခေတ်ကသူတို့သိမ်းလို့ရရှိသွားတဲ့မြို့ပြပေါင်းဟာကင်တန်အငယ်လေးတွေပေါ့ဘယင်းတွေအုပ်စိုးတဲ့ထီနန်းပေါင်း1000ရှိတယ်အဲ့တော့မင်းပေါင်း1000ကိုသူတို့ဖမ်းဆီးပြီးတော့အကုန်လုံးအာဏာကိုလူယူပြီးတော့ရရှိတာအဲ့ဒီမှာတန်းနေတာတော့ဘုရားလောင်းဒိဋ္ဌပမောက္ခဆရာကြီးနေထိုင်တဲ့တက္ကသိုလ်ပြည်ကိုတော့သူတို့မသိရသေးဘူးနောက်ဆုံးအချိန်တက္ကသိုလ်ပြည်ကိုသိမ်းဖို့သွားတယ်သွားတဲ့အခါတက္ကသိုလ်ပြည်ကဒိဋ္ဌပမောက္ခဆရာကြီးနဲ့ဒီအကြံဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေရဲ့လုံခြုံစိတ်ချအောင်ရန်သူတွေမတိုက်ခိုက်နိုင်အောင်စီမံဆောင်ရွက်ထားတဲ့အတိုင်းကြံ့ညံ့ခံတယ်မင်းပေါင်း1000ဝိုင်းပြီးတော့တိုက်ပြီးမလို့မအောင်မြင်ဘူးမအောင်မြင်တဲ့အခါကျတော့ဒီဗာရဏသီဒီမင်းသားဘဝကလာတဲ့ဒီဘယင်ဟာခင်္ဃမြေနားကညောင်မင်းကြီးအောင်မှာသူတို့စခန်းချတယ်စခန်းချပြီးသူ့ရဲ့အကြံပေးပရောဟိတ်ကြီးကိုခေါ်ပြီးတော့ပြောတယ်တို့ဒီမှာတိုက်နေတာကျန်တာတွေကသိအခက်ခဲမရှိဘူးအခုတက္ကသိုလ်ပြည်တိုက်လို့တို့မရနိုင်ဘူးဖြစ်နေတယ်ဘာလို့ရင်ကောင်းမလဲဆိုတော့အကြံပေးတဲ့လူကလည်းအလွန်ရက်ဆက်တယ်အဲ့တော့နတ်တွေရဲ့အကူအညီယူမှဖြစ်မှာ sacrifice လုပ်မယ်အခုဖမ်းထားတဲ့မင်းတွေ1000ရှိသူတို့ရဲ့မျက်လုံးတွေကိုဖောက်ပြီးတဲ့အခါကျရင်ကိုခွဲပြီးသူတို့ရဲ့နှလုံးသားတွေအသေးတွေအူတွေနဲ့ရှစ်ပူဇော်မှုကိုလုပ်ကြတယ်လူရိုင်းတွေရဲ့အစဉ်လာအဲ့တိုင်းပဲရှေ့တော့ကလေးနော် sacrifice လုပ်တယ်ဆိုတာအဲ့ဒီသဘောတပ်ဖြတ်ပြီးတော့ရစ်ပူဇော်မယ်အဲ့လိုရစ်ပူဇော်ရင်အလွယ်တကူနဲ့သူတို့လိုချင်တဲ့အောင်မြင်လိမ့်မယ်လို့ဆိုပြီးတော့လုပ်ကြတယ်ဒီကနေ့ခေတ်မှာလည်းပဲဓမြတိုက်တဲ့လူတွေတောရွာတွေမှာဆိုလို့ရှိရင်နတ်ဆင်သွားပြီးအရက်ဆိုင်ဆက်တာတို့ချက်နဲ့သွားပြီးတော့ပူဇော်ပြီးတော့ရှိတယ်ခဏခေတ်မှာလည်းဒီလိုပဲပူဇော်ပတ်သက်မှုလုပ်ပြီးတဲ့အခါကျတော့သူတို့လုပ်ချင်တဲ့အလုပ်ကိုလုပ်နေအဲ့ဆိုတာလည်းအကောင်းကြီးမဟုတ်ဘူးလူတွေလိုပဲနော်ဆိုးတဲ့အကောင်ရှိတယ်ဆိုးတဲ့အကောင်ကတော့သဘောကျကောင်းကြမှာပေါ့လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ဆိုးရတဲ့အကောင်ကဆိုးရတာပဲလူဆိုးရှိတယ်လို့နတ်ဆိုးလည်းရှိတာပဲအဲ့တော့အဲ့လိုကြံစီပြီးတဲ့အခါတိတ်တဆိတ်တူးချင်းကိုခေါ်တွေ့အမှတ်တမဲ့ခေါ်ပြီးတော့အတွင်းထဲမှာဒီလက်ဝှေ့သမားအားကောင်းတဲ့သူတို့မွေးထားတဲ့လက်ဝှေ့ကြော်ကြီးတွေထဲထဲမှာထားပြီးတော့အဲ့ဒီဘယင်လဲဝင်လာရောတခါလဲလက်ဝှေ့သမားကမေ့သွားအောင်ရိုက်ချလိုက်ချပြီးရင်မျက်လုံးထုတ်ဗိုက်ခွဲအဲ့ဒါတွေနဲ့လူ1000မင်း1000ကိုတပ်ပစ်ပြီးအဲ့ဒါတွေနဲ့ရှင်းတ်ပူဇော်မျက်လုံးတွေထုတ်ပြီးတော့ရှင်းတ်ပူဇော်ပြီးသူတို့တိုက်ပွဲအောင်မရစေဖို့နတ်တင်နေဆိုပါစို့အဲ့လိုရဲဆက်ဒီလိုလွတ်ပြီးတဲ့အခါနောက်ဆုံးအချိန်ချိုးပန်းတဲ့အနေနဲ့မင်း1000ကိုတတ်ပြီးရင်းနဲ့ပူဇော်ပြီးစစ်စီစမောင်းတီးပြီးတော့တက္ကသိုလ်ပြည်ကြီးကိုဝိုင်းပြီးတော့စစ်ထိုးတဲ့အခါမှာဘုရင်ကိုယ်တိုင်ဆင်စည်းပြီးတော့ရှေ့ကပါလာတော့အဲ့ဒီတက္ကသိုလ်မျိုးဆော့ဘီလူကြီးတကောင်ဟာသူတယောက်ပဲမြင်ရတယ်သူစီတန်းတန်းမတ်မတ်လာပြီးဘုရင်ကြီးရဲ့မျက်လုံးတစ်ဖက်ကိုဆွဲထုတ်သွားတယ်နော်ချက်ချင်းပဲသူ့ကကံကြမ္မာကတုံ့ပြန်လိုက်တာသူ့ရဲ့မျက်လုံးကိုအမတန်မှကြီးမားတဲ့ဘလူးကြီးတကောင်ဂျိုင်းရဲ့အမတန်မှကြီးမားထွားကြိုင်းတဲ့အကောင်ကြီးကသူ့စီလာတဲ့ပြီသူဟာကြောက်မဲ့ဖွယ်ရုပ်အစင်းကြီးဆိုတော့
ကြောင်ကြည့်နေတဲ့အချိန်မှာမျက်လေးဖောက်ယူသွားသူ့ရဲ့လက်သေးကြီးနဲ့ကော်ပြီးတော့မျက်လုံးတစ်ဖက်ကိုဖောက်ယူသွားသွေးရဲတန်ရဲနဲ့အမှန်တမ်းနာကျင်လာတဲ့အခါတူညီသောကံကြမ္မာရဲ့တုံ့ပြန်မှုကြောင့်သူဟာနောက်တန်းကိုပြန်ပြီးတော့အဲ့ဒီမြောင်မဲ့အောက်မှာပြန်ပြီးတော့ယောဂဝေဒနာကိုအောက်ဤဆေးသမားတော်ဆေးကုဖို့လုပ်နေတဲ့အချိန်မှာပက်လက်လန်ပြီးအိတ်နေတဲ့အချိန်လေးမှာပက်လက်လန်ပြီးတော့ဒီမျက်လုံးတစ်ဖက်ဖောက်ထုတ်ခံလိုက်ရတဲ့ဒုက္ခကိုခံစားနေရတဲ့အချိန်ငှက်တကောင်ကတစ်ပင်ပေါ်မှာအသေးကောင်တကောင်စားပြီးတော့အယိုးပါချီလာပြီးအဲ့ဒီမှာစားပြီးတော့အဲ့ဒီငှက်ကအဲ့ဒီအယိုးကိုလွတ်ချလိုက်တယ်အယိုးကလည်းခြုံထက်နေတာအဲ့ဒီအယိုးလွတ်ချလိုက်တဲ့အယိုးကကြံတဲ့သူ့မျက်လုံးတဲ့တဲ့ကြီးဝင်ဆိုင်တယ်ဟောအဲ့တော့သူဟာမျက်လုံးနှစ်ဖက်စလုံးပြတ်အဲ့ဒီကြတော့မှသူ့ဆရာကြီးရဲ့အဆုံးအမစကားခေါင်းထဲမှာပေါ်လာတယ်မင်းမရက်ဆက်နဲ့မင်းသားမရက်ဆက်လေနဲ့မချမ်းတမ်းလေနဲ့အနိုင်မကျင့်လေနဲ့ယာနိကရောတိပုရိသောတာနိအတ္တနိပတ္တိသူများကိုလှုပ်လို့ရှင်အဲ့ဒီသူများအလုခံရသလိုကိုယ်တရမှာဖြစ်ပေါ်လာတတ်တယ်သူများကိုမျက်စိကန်းအောင်လုပ်ရင်ကိုယ်လည်းမျက်စိကန်းလာတတ်တယ်ဆိုတဲ့ဆုံးမစကားကိုပြန်ပြီးတော့အဲ့ချတော့မှတတိယပြီးယူကျုံမရစိုက်ကြီးတငယ်နဲ့ငိုကြွေးပြီးနောက်ဆုံးမှာနန်းတော်လည်းပြန်မရောက်ရဘူးနောက်ဆုံးအချိန်မှာသူ့မိဖုရားချောချောလှလှလေးတတိယလို့မျက်ရည်ဆက်လက်နဲ့ငါတော့မမြင်ရတော့ဘူးငါမိဖုရားလေးငါမမြင်ရတော့ဘူးဆိုပြီးဝမ်းနဲ့ခြေကွဲပြီးဒီနေရာမှာပဲသူကသေဆုံးသွားဘုရင်ကြီးလည်းသေဆုံးသွားရောကြံတဲ့တတ်တွေဟာကစင်ကလျားဖြစ်ပြီးတော့ထွက်ပြေးကုန်ကြတယ်အားလုံးဟာအဲ့ဒီနာမှာဖျို့ဖျဲပြိုကွဲပျက်စီးသွားသူဟာစိတ်ဆင်းရဲခြင်းကြီးစွာနဲ့ကံကြမ္မာရဲ့တုံ့ပြန်မှုကိုခံလိုက်ရပြီးအပင်ငရဲကိုကြာရောက်သွားတယ်ဆိုပြီးမြတ်စွာဘုရားကသင်္ကန်းစာယူဖို့အတွက်ဘောဓိမင်းသားဟာခုမှရက်ဆက်တာမဟုတ်ဘူးအဲ့ဒီတုန်းကလည်းပဲမျက်လုံးတွေလူတစ်ထောင်ရဲ့မျက်လုံးတွေကိုဖောက်ပြတာသူပဲအဲ့ဒီတုန်းကလည်းဒီလိုရက်ဆက်တဲ့အလုပ်တွေလုပ်လို့သူကိုယ်တိုင်ဒုက္ခခံရတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားပြန်ဟောတယ်ပရောဟိတ်ကဒေဝဒတ်ဖြစ်ခဲ့တဲ့တက္ကသိုလ်ဒိဋ္ဌပါမောက္ခဆရာကြီးကတော့ငါဘုရားကိုယ်တိုင်ပဲဖြစ်တယ်အေးဘဝဆိုတာတန်တရားကြီးထဲမှာကြုံတွေ့နေရတဲ့ဘဝတွေဟာဒုက္ခသစ္စာတွေပဲအဲ့ဒီဘဝကိုဖြစ်စေတတ်တဲ့တဏှာကသမုဒိယသစ္စာပဲအဲ့ဒီသမုဒိယကိုဖယ်ရှားနိုင်မှဒုက္ခនិရောဓဆိုတဲ့နိဗ္ဗာန်ကိုရမှာဖြစ်တယ်နိဗ္ဗာန်ရခြင်းရဲ့အကြောင်းတရားဒုက္ခသမုဒိယကိုဖယ်ရှားနိုင်တာတော့မဂ္ဂင်၈ပါးအကျင့်တရားပဲဖြစ်တယ်လို့ယဟန်တော်တွေကိုသင်္ကန်းစာရဖို့အတွက်ကံကြမ္မာရဲ့တုတ်ပြန်တဲ့သဘောတရားတွေကိုဟောဒီစာတကမှာဝေနပါခဆိုတဲ့ဆက်အောင်ဟောကြားဆုံးမတော်မူခဲ့တာဖြစ်တယ်။ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မိမိတို့နေ့စဉ်ပြုလုပ်နေတဲ့ကံတရားတွေဟာအကောင်းနဲ့အဆိုးနှမျိုးရှိတဲ့အခါမှာအကောင်းကလည်းပဲကောင်းတဲ့တုံ့ပြန်မှုတွေလာတတ်တယ်အဆိုးကလည်းအဆိုးနဲ့တုံ့ပြန်တတ်တယ်ဆိုတဲ့ကံတရားရဲ့တုံ့ပြန်ခြင်းသဘာဝကိုတည်တည်ချာချာအလေးနဲ့စဉ်းစားပြီးတို့တွေအဆိုးကံတွေရဲ့တုံ့ပြန်မှုလက်တုံ့ပြန်မှုကိုမခံကြရအောင်တို့တွေရှောင်ရှားလို့ကောင်းတဲ့ကုသိုလ်တရားတွေကိုသာလေကြိုးစားကြရမှာဖြစ်တယ်လို့ဆွဲမြဲတဲ့တတိတရားဆင်ញင်တုံဉာဏ်ပညာဖြင့်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာသိရန်กว่าချမ်းသာကြပါစေတတဝါများစွာသိရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံ
ငြိမ်းချမ်းကြပါစေမေတ္တာရေချမ်းသွန်ကားဖြံငြိမ်းချမ်းကြပါစေအရှိချမ်းသာသိချမ်းသာတို့ရဆန္ဒပြည့်ပါစေ